ဆောင်တို့ပါတီတော့ကျွန်တော်တို့ဒီနေ့တညင်မှာမြို့နယ်ပါတီရုံးဖွင့်တာပေါ့နော်အဲနံပါတ်၁ကပြီးလို့ရှိရင်ဖွင့်ရင်းနဲ့ကျွန်တော်တို့ပါတီအကြောင်းလေးမိတ်ဆက်ပြရစေရှင်တော့ကျွန်တော်တို့ပါတီကိုကျွန်တော်တို့ကတီထောင်မယ်ဆိုလို့ဝင်ရင်ကျွန်တော်တို့စပြီးဆိုင်ပြင်းတာတော့2018ခုနှစ်အဲနိုဝင်ဘာလကနေစပြီးဆိုင်ပြင်းมาတယ်ရှင်เนาะအဲ့ဒီအချိန်မှာကျွန်တော်တို့ကစိတ်တူကိုယ်တူနဲ့ပေါ့เนาะကျွန်တော်တို့မြန်မာနိုင်ငံမှာတော့ဟိုတတိယပါတီလိုမျိုးအင်အားစုကထွက်ပေါ်လာတော့မယ်အဲဆိုတော့အခြေအနေကိုရောက်ပြီးလို့ဟိုခံယူချက်ချင်းတူတဲ့သူတွေကျွန်တော်တို့စုခဲ့ကြပါတယ်ရှင်အဲ့လိုစုခဲ့ကြပြီးတော့မှကျွန်တော်တို့ပါတီဖြစ်မြောက်ရေးအတွက်ကျွန်တော်တို့ဟိုကော်မတီဖွဲ့တဲ့အဆင့်တောင်မဟုတ်ပါဘူးကျွန်တော်တို့လေဟိုစုပေါင်းပြီးတော့မှဥဆောင်ခဲ့ကြတာအဲကျမတို့ရဲ့ဒုဥက္ကဋ္ဌ1ဆိုလို့ရှိရင်ဒီပါတီရဲ့ဟိုမှတ်ပုံတင်ရရှိရေးပေါ့နော်9လလောက်စူးစမ်းခဲ့ရပါတယ်ရှင့်9လလောက်ကြာခဲ့ပါတယ်မှတ်ပုံတင်တရားဝင်မှတ်ပုံတင်ကြာရှိဖို့ကြာဖို့လို့အတွက်ကိုပြီးလို့ရှိရင်အဖွဲ့အစည်းတစ်ခုမှာအခြေခံအုတ်မြစ်နဲ့တူတဲ့ပါတီရဲ့ဖွဲ့စည်းပုံစည်းမျဉ်းပေါ့နော်အဲဖွဲ့စည်းပုံစည်းမျဉ်းကိုတော့ကျမနဲ့လူငယ်ပညာဓာတ်တွေကဦးဆောင်ခဲ့ကြပါတယ်ရှင့်ဦးဆောင်ခဲ့ကြပြီးတော့မှကျမတို့နိုင်ငံတကာမှာရှိတဲ့ပါတီဖွဲ့စည်းပုံစည်းမျဉ်းတွေကိုကျမတို့ကဟိုသူတေသနာပြုတယ်ပေါ့နော်ဒီဒီမိုကရေစီပါတီတွေရဲ့ပါတီဖွဲ့စည်းပုံစည်းမျဉ်းတွေကျမတို့လိုက်ပြီးလေ့လာတယ်သူတေသနာပြုတယ်အဲပြီးလို့ရှိရင်ကောင်းတဲ့ဟာကိုကျမတို့ကောင်းလဲကောင်းတယ်မြန်မာပြည်နဲ့စီလျော်တာကိုကျမတို့ပြုပြင်ပြီးတော့မှစီလျော်အောင်ကျမတို့ဟိုသုံးခဲ့ပါတယ်ရှင်ပြီးလို့ရှိရင်ကျမတို့ဘာသာပြန်တယ်ဘာသာပြန်ပြီးတဲ့အခါမှာကျမတို့ပါတီဖြစ်မြောက်ရေးကော်မတီပေါ့နော်ဒီပါတီဖြစ်မြောက်ရေးကော်မတီကနေပြီးတော့မှအဲတလုံးမကြံပေါ့နော်တေချာကြည့်ပြီးတော့မှကျမတို့ဟိုဒီပါတီရဲ့ဖွဲ့စည်းပုံစည်းမျဉ်းလေးကိုကျမတို့တိတ်ချရေးဆွဲခဲ့ကြပါလေရှင်။နောက်တစ်ခုကတော့ကျမတို့ပါတီတည်ထောင်မယ်ဆိုတော့ဝင်ကျမတို့က programmatic party အနေနဲ့တည်ထောင်မယ်ပေါ့နော်။ဆိုလို့ရှိရင် programmatic party ဆိုတာကတော့မူဝါဒနဲ့လုပ်ငန်းစဉ်အတိအကျရှိတဲ့ပါတီပေါ့နော်။အဲဒီမူဝါဒတွေကလည်းကျမတို့မြန်မာနိုင်ငံရဲ့တမိုင်းမှာပြောလို့ရှိရင်တိုင်းပြည်ကိုဦးဆောင်ခဲ့ကြတဲ့ဆုံးဖြတ်ပိုင်ခွင့်ရှိတဲ့သူတွေရဲ့ဟိုစိတ်တိုင်းကျမူဝါဒတွေဖြစ်ခဲ့ကြတာပေါ့။အဲကျမတို့ကတော့အဲ့လိုပုံစံနဲ့မသွားဘူး။ဒါကျမတို့မူဝါဒကိုဘယ်လိုလုပ်မလဲဆိုလို့ရှိရင်ကျမတို့ဟိုဒီအောက်ခြေမှာပေါ့နော်ပြည်သူလူထုချားမှာကျမတို့သူတေသနာတွေလုပ်မယ်။ဒါသူတေသနာတွေလုပ်ပြီးလို့ရှိရင်သူတေသနာတွေ့ရှိချက်တွေကိုကြည့်ပြီးတော့မှပြည်သူလူထုတကယ်ခံစားနေရတဲ့စိန်ခေါ်မှုတွေပြဿနာတွေပြည်သူလူထုရဲ့စိုးရိမ်ချက်တွေကဘာလဲပေါ့နော်။ဒါအဲ့ဒါတွေကိုကျမတို့သိအောင်လုပ်မယ်။သိပြီးတော့မှနော်ဒီသူတေသနာတွေ့ရှိချက်ပေါ်အခြေခံပြီးတော့မှဒီပြဿနာတွေကိုကယ်လယ်စေတဲ့မူဝါဒတွေကျမတို့ရေးဆွဲမယ်ပြီးလို့ရှိရင်ဒီမူဝါဒတွေကိုအကောင့်ထက်ပေါ်ဖို့အတွက်ကိုကျမတို့ကဒီလုပ်ငန်းစဉ်တွေပေါ့နော်လုပ်ငန်းစဉ်တွေလည်းရေးဆွဲမယ်ပါတီဖြစ်တယ်ဆိုပြီးတော့မှကျမတို့ programmatic party အနေနဲ့ကျမတို့ဟိုဆုံးဖြတ်ပြီးတည်ထောင်ခဲ့ကြတာဖြစ်ပါတယ်ရှင်အဲ့ဒါကြောင့်မလို့ကျမတို့ပါတီမှာတော့ပညာရှင်တွေရဲ့အခန်းကဏ္ဍအရေးကြီးပါတယ်နောက်ပညာရှင်တွေရဲ့အခန်းကဏ္ဍအရေးကြီးတဲ့လျောက်ပေါ့နော်ကျမတို့ပညာရှင်တွေအဲဒေါက်တာဇော်ဦးနဲ့အဖွဲ့ရနေပြီးတော့မှ CIA ဦးမြင့်တို့ပေါ့နော်ဒေါက်တာဇော်ဦးတို့အဖွဲ့ရနေပြီးတော့မှစီးပွားရေးသူတေတီတွေပေါ့ရှင်အဲကျမတို့ကိုကူညီနေတာရှိပါတယ်အဲ့မူဝါဒတွေလည်းဝိုင်းပြီးရေးဆွဲတာရှိပါတယ်နောက်ကျမတို့ဒီပါတီရုံးတစ်ခုဖွင့်ပြီဆိုလို့ရှင်တော့ကျမတို့စာရွက်စာတမ်းလေးတွေပေးပါတယ်ရှင်အဲစာရွက်စာတမ်းထဲမှာနံပါတ်1ကအရေးကြီးဆုံးကတော့ပါတီရဲ့ဖွဲ့စည်းပုံစည်းမျဉ်းစာအုပ်ပေါ့နော်အဲ့ဒါ58မျက်နှာရှိပါတယ်ရှင်ပြီးလို့ရှင်အနောက်မှာနောက်ဆက်တွဲတွေပါတယ်ပေါ့နော်ဆိုလို့ရှင်အဲ့ဒါလေးကိုတော့ပါတီတာဝန်ယူမဲ့ပေါ့နော်မြို့နယ်မှာပါတီတာဝန်ယူမဲ့ပုံကိုယ်တွေကတော့တေချာဖတ်ထားစေချင်ပါတယ်ရှင်အဲ့စာအုပ်ရဲ့အနှစ်ချုပ်ကိုလည်းကျမတို့ဒီပုံလေးတွေနဲ့ပေါ့နော်အနှစ်ချုပ်ကိုလည်းကျမတို့ဖြန့်ဝေပါတယ်အဲ့ဒါတွေကိုလည်းကျမတို့ပါတီဝင်တွေအကုန်လုံးကနေပြီးတော့မှကြည့်စေချင်ပါတယ်ရှင်အဲ့ထက်မှာကျမတို့ပါတီရဲ့ပါတီကိုဘာကြောင့်တည်ထောင်ရတာလဲဆိုတဲ့ရည်ရွယ်ချက်ပါတယ်အပီလို့ရှိရင်ပါတီရေရှည်မျော်မှန်းချက်ကဘာလဲပေါ့နော်ပြီးလို့ရှိရင်ကျမတို့ပါတီရဲ့ရည်တည်ချက်ကဘာလဲပေါ့နော်အဲဒါတွေပါတယ်ပြီးလို့ရှိရင်ပါတီရဲ့စံတန်ဘိုးပေါ့ကျမတို့ပါတီဝင်တွေအကုန်လိုက်နာရမယ့်ဟိုအလေးထားရမယ့်စံတန်ဘိုးတွေပေါ့နော်ပြီးလို့ရှိရင်ဒီပါတီရဲ့ဟိုပါတီဝင်တွေလိုက်နာရမယ့်ကျင့်ဝတ်တွေပါရှင့်အဲဒါတွေပါတယ်ပြီးလို့ရှိရင်ကျမတို့အခြေခံမူပါတယ်နော်အခြေခံမူက21ရက်ပါပါတယ်ရှင့်အဲပြီးလို့ရှိရင်ကျမတို့ဟိုမူဝါဒနယ်ပယ်28ခုအတွက်ကိုကျမတို့မူဝါဒတွေပါပါတယ်ရှင့်အဲ့ဒါတွေကတော့ကျမတို့ပါတီရဲ့ဖွဲ့စည်းပုံစည်းမျဉ်းထဲမှာပါတာဖြစ်ပါတယ်အဲ့မူဝါဒတွေကတော့ကျမတို့ပညာရှင်တွေကနေပြီးတော့မှတကယ်မြေပြင်မှာရှိနေတဲ့ပြည်သူလူထုရဲ့အခက်အခဲကိုပြေလည်စေတဲ့ပြေလည်အောင်ဖြေရှင်းနိုင်တဲ့မူဝါဒတွေရေးဆွဲထားတာဖြစ်ပါတယ်ရှင့်အဲ့စာအုပ်လေးလည်းကျမတို့ဖြန့်ဝေပါမယ်ရှင့်အဲ့ဒါနံပါတ်1ပါရှင့်နောက်တစ်ခုကကြတော့ကျမတို့ကအဲ့ဒါကတော့ပါတီတီထောင်ခြင်းပေါ့နော်ပါတီတီထောင်တာကတော့ကျမတို့2018နိုဝင်ဘာလကနေစပြီးဆိုင်ပြင်းပြီးတော့မှဒီစုပေါင်းဥဆောင်မှုနဲ့ကျမတို့တည်ထောင်ခဲ့ကြတယ်
တည်ထောင်ပြီးတော့2019အောက်တိုဘာ23ရက်နေ့မှာကျမတို့ပါတီတရားဝင်မှတ်ပုံတင်ကြပါတယ်ရှင်ကျမတို့ပါတီရဲ့မှတ်ပုံတင်နံပါတ်ကတော့122ဖြစ်ပါတယ်အဲကြပါတယ်ကြပြီးလို့ရှင်ကျမတို့ပါတီတိဆောက်ခြင်းတွေလုပ်ရပါတယ်ပါတီတိဆောက်ခြင်းလုပ်တဲ့အချိန်မှာကျမတို့ပထမဦးဆုံးတော့ကျမတို့သတင်းစာရှင်းလင်းပွဲနဲ့ပေါ့နော်သတင်းစာရှင်းလင်းပွဲကျမတို့ပထမဦးဆုံးမဲလီယာဟိုတယ်မှာလုပ်ခဲ့ကြတယ်လုပ်ပြီးလို့ရှင်ကျမတို့ပါတီကိုပြည်သူလူထုနဲ့မိတ်ဆက်တာပေါ့နော်ကျမတို့အဲ့ဒါလုပ်ခဲ့ကြတယ်ပြီးလို့ရှင်ကျမတို့ Facebook page တွေထောင်းတယ်ထောင်ပြီးလို့ရှိရင်ဒီ Facebook တို့ Viber တို့နဲ့ဒါဆက်သွယ်ရေးနည်းပညာကိုအသုံးပြုပြီးကျမတို့ပြည်သူလူထုနဲ့ကျမတို့ဆက်သွယ်ဆောင်ရွက်ခဲ့ပါတယ်ရှင်။သတင်းစာရှင်းလင်းပွဲတွေမှာပြောခဲ့ကြတဲ့ကျမတို့ရဲ့ဟိုစကားတွေပေါ့နော်ကျမတို့ဒီပါတီရဲ့မူဝါဒတွေကိုကျမတို့မိတ်ဆက်ပြီးတော့ပြောခဲ့တယ်။အဲ့ဒါလေးတွေလည်းကျမတို့ဟိုပို့ပေးပါမယ်ရှင်။အဲ့ဒါလေးတွေလည်းပို့ပေးပြီးလို့ရှိရင်ဒီကျမတို့ပါတီဝင်တွေနောက်ပါတီရဲ့မြို့နယ်အမှုဆောင်တွေကနေပြီးတော့မှအဲ့ဒါလေးတွေတိတ်ချဖတ်ထားပြီးတော့မှသဘောတရားရေးရာကျင့်ညက်အောင်ပေါ့နော်။နော်အဲ့ဒါကိုလည်းကျမတို့ဟိုတင်နန်းနေလဲကျမတို့ပေးပါမယ်။တင်နန်းကကျမတို့နှမျိုးပေးပါမယ်ရှင်။ပထမတစ်မျိုးကတော့ကိုစလဲလောင်းတင်နန်းပေါ့နော်။ကိုစလဲတွေကိုစလဲလောင်းဖြစ်ပြီဆိုလို့ရှိရင်ကိုစလဲတွေကိုစလဲလောင်းနေအနေနဲ့ဘာတွေဆောင်ရွက်ရမလဲကိုမျိုးနယ်မှာပေါ့နော်။ဒါလေးတွေကိုကျမတို့တင်နန်းပေးပါတယ်။နောက်ဒုတိယကတော့ကျမတို့အမှုဆောင်တင်နန်းပေါ့ရှင်။ပါတီကိုမြို့နယ်အဆင့်မှာဘယ်လိုဥဆောင်ကြမလဲပေါ့နော်။အဲဒီစီမင်းစည်းကမ်းနဲ့အညီပါတီရဲ့မူဝါဒတွေလည်းသိရမယ်ပြီးလို့ရှိရင်ပါတီကိုမျိုးနယ်အဆင့်မှာဘာတွေဘယ်လိုဥဆောင်ရမလဲပေါ့နော်ပြီးလို့ရှိရင်ဥပဒေမူပေါင်းတွေလည်းကျွန်တော်တို့သိရမယ်ပြီးလုံမားကြိုင်မားမဖြစ်အောင်လည်းကျွန်တော်တို့လုပ်ရမယ်ဆိုတော့လေအဲ့လိုတင်နန်းလေးတွေကျွန်တော်တို့ပေးချင်ပါတယ်ရှင်အဲပြီးလို့ရှိရင်ကျွန်တော်တို့အခုတလောတော့ပေါ့နော်အခုဧပြီလကုန်လောက်ကနေစပြီးတော့မှကျွန်တော်တို့ပါတီရဲ့အဲပါတီကိုကျွန်တော်တို့မျိုးနယ်မြို့နယ်တွေပထမတော့ကျမတို့စိုင်းပုတ်တွေတင်ပါတယ်မြို့နယ်ရုံးဖွင့်နဲ့စိုင်းပုတ်တင်တဲ့လူမှုတွေ့ဆုံပွဲတွေလုပ်တယ်ပေါ့နော်ဒါကကိုဗစ်ကာလမတိုင်ခင်မှာရှင့်နောက်ကိုဗစ်ကာလဖြစ်သွားတဲ့အခါကျတော့ကျမတို့လူမှုတွေ့ဆုံပွဲကိုများများဆဆမလုပ်နိုင်တော့ပဲနဲ့ဒီကြားထဲမှာတော့ကျမတို့ဟိုပေါ့စိုင်းပုတ်တင်ပွဲတွေပေါ့နော်ပါတီရုံးခန်းဖွင့်နဲ့စိုင်းပုတ်တင်တာတွေကျမတို့လုပ်ပါတယ်နောက်အဲ့ဒါပြီးတဲ့အခါကျတော့အခုတော့နည်းနည်းပါးပါးဟိုလူစုလူဝေးလုပ်လို့ရပြီဆိုတော့ကျမတို့ social distancing နဲ့ပေါ့နော်အဲကျမတို့လူแน่ๆเนี่ยเจเจဝိုင်းပြီးတော့มาဒီလိုပေါ့เนาะဒီလိုတញင်မနေ့อ่ะဆိုရင်ကျမတို့သင်္ကန်းကျုံမြို့เนยုံဖွင့်มาတယ်အဲဒီနေ့ဆိုရင်တញင်မြို့တန်လင်မြို့เนยုံဖွင့်တယ်ပေါ့เนาะအဲပြီးလို့ရှိရင်ကျမတို့တပတ်ခါဆိုလို့ရှိရင်တော့မြောက်တကုံမြို့เนยုံဖွင့်มาဖြစ်ပါတယ်ရှင်အဲအဲ့လိုလေးဖွင့်มาပြီးလို့ရှိရင်တော့ကျမတို့เนတွေมาလဲစိုင်းပုတ်တွေကျမတို့ပို့ထားပြီးတော့มาစိုင်းပုတ်တင်ထားတယ်ကျမတို့ခီးတော့မထွက်သေးဘူးပေါ့เนาะရန်ကုန်မြို့တဲတော့ကျမတို့သွားပါတယ်ရှင်ရန်ကုန်တိုင်းဒေသကြီးတဲတော့ကျမတို့သွားပါတယ်။သွားတဲ့အချိန်မှာကျမတို့အခုချိန်မှာမလုပ်နေလဲဆိုကျမတို့ကအရင်တော့ကျမတို့ကယာယီစီယုံရေးမှုဆိုပြီးတော့မှမြို့နယ်မှာတာဝန်ယူမဲ့ပုဂ္ဂိုလ်ကိုယာယီစီယုံရေးမှုဆိုပြီးကျမတို့ခန့်အပ်ပြီးတော့မှဒီလုပ်ငန်းတွေကိုဦးဆောင်စေတယ်ပေါ့နော်။အခုတော့ကျမတို့ယာယီစီယုံရေးမှုထက်ကြော်ပြီးတော့မှကျမတို့ကမြို့နယ်အလိုက်ပေါ့နော်။အမှုဆောင်တွေကျမတို့ဖွဲ့စည်းနေပါပြီရှင့်။မြို့နယ်မှုဆောင်တွေဖွဲ့စည်းနေပါပြီ။ဒါဥပမာပြောမယ်ဆိုရင်ဒါကြောက်တန်းပေါ့နော်။ကြောက်တန်းမြို့နယ်ရဲ့မြို့နယ်အမှုဆောင်ဥက္ကဋ္ဌဆိုလို့ရှိရင်ဒါတာဝန်ယူထားတာတော်မြင့်မြင့်ခိုင်ဖြစ်ပါတယ်ရှင့်။နောက်အဲ့လိုသဘောဖြစ်ပါတယ်။ကျမတို့မြို့နယ်အမှုဆောင်တွေဖွဲ့စည်းနေပြီ။အဲဖွဲ့စည်းပြီးလို့ရှိရင်ကျမတို့မြို့နယ်အမှုဆောင်တွေကိုလည်းကျမတို့ကနေပြီးတော့မှဒီဒုဥက္ကဋ္ဌကြီးဦးစီးပြီးတော့မှကျမတို့ရုံးချုပ်ကိုဟိုဥပဖိတ်ကြားပြီးတော့မှကျမတို့ဟိုမြို့နယ်နဲ့ပတ်သက်တဲ့လုံရန်ရှိတာတွေပေါ့နော်မြို့နယ်ကလည်းဗာပြောချင်တာရှိလဲเนาะကျမတို့ပါတီဌာနချုပ်အနေနဲ့လည်းဗာရီညွှန်ကြားချင်တာရှိလဲညွှန်ကြားတယ်ဆိုတာကတော့ဟိုစနစ်ချပေးတာပါရှင့်ကျမတို့ပြောတာကိုလိုက်လို့ရမယ်ဆိုတော့ဟိုငါစကားနွားရပြောတာမဟုတ်ပါဘူးကျမတို့စနစ်ချပေးပြီးတော့မှစနစ်တကျဖြစ်အောင်ကျမတို့ညွှန်ကြားချက်လေးတွေထုတ်ပြီးတော့အဲ့ညွှန်ကြားချက်လေးတွေလည်းသိအောင်ညွှန်ကြားချက်လေးတွေကိုလိုက်လို့ချင်းအဖြစ်ကျမတို့ဟိုစနစ်ကိုတည်ထောင်တာဖြစ်ပါတယ်ရှင့်အဲ့ကြတော့ကျမတို့ပါတီအနေနဲ့ပြောရင်ပါတီကတော့လက်တလုံးနှစ်ဆင့်ရှိနေရပေါ့နော်ပြီးကျမတို့ဘ ഹു ဌာနချုပ်ရှိတယ်ပြီးလို့ရှိရင်မြို့နယ်ယုံနေရှိပါတယ်ရှင်ဒီမြို့နယ်ယုံနေဥမာရန်ကုန်တိုင်းလို့ပြောလို့ရှိရင်မြို့နယ်ယုံနေများလာတဲ့အချိန်ကြလို့ရှိရင်အဲကျမတို့ကဒီမြို့နယ်ယုံနေကိုမြို့နယ်ယုံနေရဲ့ EC တွေစုဝေးပြီးလို့ရှိရင်ကျမတို့ဒီရန်ကုန်တိုင်းယုံဆိုတာကျမတို့တိုင်းဒေသကြီးယုံဆိုတာဖွဲ့စည်းရအောင်မှာဖြစ်ပါတယ်အဲကြမှာကျမတို့ကကျမတို့ပါတီရဲ့ဖွဲ့စည်းပုံပြေပါတယ်ရှင်ကျမတို့ပါတီဖွဲ့စည်းပုံကတော့ကျမတို့ဟိုကပေါ့သုံးလွာပဲထားပါတယ်မြို့နယ်ရဲ့တိုင်းဒေသကြီးပြည်နယ်ရဲ့ပြီးလို့ရှိရင်ဘ ഹു ရဲ့ဆိုပြီးတော့မှထားပါတယ်ဆက်သွယ်ရလဲလွှဲအောင်ပူးပေါင်းဆောင်ရွက်ရဒါလဲလွှဲအောင်ကျမတို့သုံးလွာပဲထားပါတယ်ခရိုင်ဆိုတာကျမတို့မထားအောင်ဒါပေမဲ့ဒီခရိုင်ထဲမှာတာဝန်ယူမဲ့လူကလည်းတိုင်းထဲမှာပါရမယ်ပေါ့နော်အဲတိုင်းထဲမှာပဲခွဲပြီးတော့မှအမရန်ကုန်တိုင်းဆိုလို့ရှိရင်ခရိုင်၄ခုရှိတာပေါ့ရှင်အဲခရိုင်၄ခုအတွက်ကိုခရိုင်တာဝန်ခံတွေကတိုင်းယုံမှာပဲဒါတိုင်းရဲ့ EC အနေနဲ့နေပြီးတော့မှအတိုင်းမှာပဲပေါ့ကျမတို့ခရိုင်ယုံတည်တဲ့မှာဖွင့်တော့ပါအောင်ရှင်
အဲ့ဒါလည်းကျွန်တော်တို့ဖွဲ့စည်းပုံထဲမှာမထည့်ထားပါဘူးအဲနောက်တစ်ခုကကြတော့နောက်တစ်ခုကကြတော့ကျွန်တော်တို့အဟိုပါပေါ့ရှင်အခုချိန်မှာကျွန်တော်တို့ကပါတီရတည်ဆောက်နေတဲ့ကာလဖြစ်တဲ့အခါကြတော့ဘာတွေဖြစ်လဲဆိုလို့ရှိရင်ဥမာမြဝတီလို့ကျွန်မဥပမာလေးပြောပြရစီเนาะမြဝတီမှာဆိုလို့ရှိရင်ပထမတဦးကလာဆက်သွဲတယ်ဘာဖြစ်လို့လဲဆိုကျွန်မတို့ကကျွန်မတို့ကဆက်သွဲရမယ့်နေရဌာနပေါ့เนาะပင်မဌာနလို့ဖြစ်တော့မြဝတီကပထမတဦးဆက်သွဲတယ်နောက်တဦးဆက်သွဲတယ်ဆိုရင်အဲ့ဒီဆက်သွဲတဲ့လူ2ဦးကိုကျွန်မတို့ကအချင်းချင်းမြဝတီမှာနေပေမဲ့အချင်းချင်းမသိပေမဲ့လည်းကျွန်မတို့ကနေပြန်ပြီးချိတ်ဆက်ပေးပါလေရှင်။နောက်အခုဆိုလို့ရှိရင်ဟောကျွန်မဒီကိုယ်စလဲလောင်းတင်တန်းနေလဲကျွန်မတို့လုံနေကြပြီလေ။လုံးနေကြတော့ကျမဘာသတိထားမိလဲဆိုလို့ရှိရင်တော့မြင့်မြင့်ခံရတော့ဒီကမကထပြုတ်ပြီးတော့မှဟိုဒီကြောက်တန်းမှာအရင်ဖွင့်နေပြီးလို့ရှိရင်၃ခွာမှာ၃ခွာလည်းဖွင့်နေပြီးလို့ခရမ်းမှာဖွင့်နေအောင်လည်းကြိုးစားခဲ့တယ်ပြီးတញင်ဖွင့်ဖို့လည်းလုပ်ပေးခဲ့တယ်ပေါ့နော်နောက်တစ်ချိန်တည်းမှာပဲကျမတို့ပါတီကိုဆက်သွယ်ပြီးတော့မှဌာနချုပ်ကိုဆက်သွယ်ဆောင်ရွက်တာပေါ့နော်ကိုစော်မင်းနိုင်ထင်တယ်ရှင်ဟုတ်တယ်ကိုစော်မင်းနိုင်ဆိုလို့ရှိရင်ဒါဟိုကိုစလဲလောင်းနေနဲ့ဆန္ဒရှိတယ်ပေါ့နော်ဆန္ဒရှိတယ်ဆိုရင်ကျမတို့ကကြတော့ဒီတញင်မြို့နယ်ရဲ့တန်လီမြို့နယ်ရဲ့အမှုဆောင်ဟိုဟာပေါ့ဖွဲ့စည်းခြင်းထဲမှာကျမတို့ပါဝင်စေချင်ပါလေရှင်အဲ့လိုပါဝင်ပြီးလို့ရှိရင်အဲဟိုဟာပေါ့ရှင်ကျမတို့ကိုယ်စလဲလောင်းဆိုရင်တော့ကျမတို့က3ယောက်ကနေ4ယောက်ပေါ့နော်အဲနံပါတ်1ကတော့ကျမတို့ဟိုတိုင်းဒေသကြီး1နဲ့2ပေါ့ရှင်အဲ့ဒါ2ယောက်ပေါ့ရှင်ပြီးလို့ရှိရင်အဲမြို့နယ်တစ်မြို့နယ်ဆိုပြည်သူ့လွှတ်တော်1ယောက်ပေါ့နော်အဲပြီးလို့ရှိရင်ကျမတို့အမျိုးသားလွှတ်တော်ပေါ့ရှင်အမျိုးသားလွှတ်တော်ကတော့4မြို့နယ်ဒီ4မြို့နယ်ပဲဒီ4မြို့နယ်1ယောက်ရမယ်ရှင်ဆိုလို့ရှိရင်တញင်ရဲကြောက်တန်းရဲခရမ်းသုံးဝရဲ၄မြို့နယ်အတွက်ကိုကျွန်မတို့အမျိုးသားလွှတ်တော်တယောက်ရပါမယ်အဲကြတော့ကျွန်မတို့ဒီ၄မြို့နယ်လုံးလဲဖွင့်ပြီးပြီပေါ့နော်ဖွင့်ပြီးပြီဆိုတဲ့အခါကျတော့တမြို့နယ်တိုင်းမှာအ ਨੇ ဆုံး၃ယောက်ရှိရမယ်တိုင်းဒီတိုင်း၁တိုင်း၂ရှိရမယ်ပြည်သူ့လွှတ်တော်ရှိရမယ်ပြီးလို့ရှိရင်ဒီ၄မြို့နယ်ပေါင်းပြီးကျွန်မတို့အမျိုးသားလွှတ်တော်တယောက်ရမယ်ဆိုတော့အဲ့ဒါလေးကိုကျွန်မတို့အချင်းချင်းဆွေးနွေးညှိနှိုင်းပြီးတော့မှလေဘယ်သူကတော့ဖြစ်ဘယ်လိုမျိုးတာဝန်မှာအဲဘလို့လွတ်တော်မျိုးဝင်ရောက်ရှင်ပြန်ကျင်နေဆိုတာအချင်းချင်းညှိနှိုင်းပြီးတော့မှပူးပေါင်းဆောင်ရွက်ကြပါရှင့်အဲပြီးလို့ရှင့်ကျမတို့ဟိုပါတီဌာနချုပ်အနေနဲ့လည်းကျမတို့တနေ့မှလွတ်တော်ပိတ်လို့ပြန်လာတယ်ပေါ့နော်ဆိုလို့ရှင့်ကျမတို့ရဲ့ဒုဥက္ကဋ္ဌတက်ကြီးကနေဦးဆောင်ပြီးလို့ရှင့်အဲဒီကိုစလဲလောင်းနေရဲ့ဟိုရှောက်လွားနေအဲကျမတို့ဟိုဟာလုံနေပါပြီရှင့်ဖုန်းနဲ့ဆက်သွဲတယ်ဆောင်ရွက်တယ်အဲပြီးလို့ရှင့်ကိုစလဲလောင်းရှောက်လွားနေရအောင်လုပ်တယ်ပြီးလို့ရှင့်ကျမတို့ဟိုယာထားတာတွေကျမတို့လုံနေပြီပေါ့နော်လုတ်ပြီးလို့ရှင့်ကျမတို့လူတွေလည်းအခေါ်ကျင်ပါလေရှင့်ဒီတញင်တို့ဘာလို့ဆိုရင်ဒါရန်ကုန်တိုင်းဒေသကြီးဆိုရန်ကုန်လာလို့လွယ်တယ်ပေါ့နော်ရန်ကုန်လာလို့မလွယ်တဲ့ဥမာကျမတို့ဆိုရင်ဟိုရှမ်းအရှေ့ဆိုလို့ရှင့်တာချီလိတ်တို့တိုင်းတုံတို့မှာလည်းကျမတို့ရုံးရှိပါလေရှင့်ရုံးရှိလို့လာလို့မလွယ်ရင်လည်းကျမတို့ Zoom နဲ့ပေါ့နော် Zoom နဲ့ကျမတို့စကားပြောပြီးတော့မှလူတွေ့စကားပြောတာပေါ့နော် face to face ပေါ့မျက်နှာချင်းဆိုင်စကားပြောတာလေဒါလေးတွေလည်းလုံမှာဖြစ်ပါလေရှင့်အခုတင်နန်းနေလည်းပေးနေပါဒါကကျမတို့လက်ရှိဖြစ်နေတဲ့အခြေအနေပေါ့နော်ကျမဒီနေ့အဓိကပြောချင်တာကတော့ကျမတို့ဆက်သွယ်ဆောင်ရွက်တဲ့သူတွေရှိတယ်။အဲ့သူတွေကနေပြီးတော့မှကျမတို့ဟိုဒီတမြို့နယ်တွေကလူကဒီမြို့နယ်အစ်စ်မှာပူပေါင်းဆောင်ရွက်ကြပါလို့ကျမကဟိုဖြစ်ချင်တာပါရှင့်။နောက်တစ်ခုကကြတော့ကျမတို့ပါတီဆိုလို့ရှိရင်ကျမတို့နှမျိုးရှိတာပေါ့နော်။ဒီကျမတို့ပါတီဆိုတာကတော့အမြဲတမ်းသဘောဆောင်တာပေါ့ရှင့်။ဟိုရွေးကောက်ပွဲဆိုတာကတော့၅နှစ်မှတစ်ခါပေါ့။ရွေးကောက်ပွဲဆိုတာ၅နှစ်မှတစ်ခါအခုချိန်မှာတော့ကျမတို့ရွေးကောက်ပွဲကိုကျမတို့ဘလို့တတ်မှတ်ထားလဲဆိုလို့ရှိရင်အရင်နှစ်ခေါက်တုန်းကအတိုင်းပဲနော်2020နိုဝင်ဘာလမှာရွေးကောက်ပွဲလုပ်မယ်လို့ကျမတို့ယူဆပြီးတော့မှအဲ့လို timeline နဲ့ပေါ့နော်အဲ့လိုယူဆပြီးကျမတို့လုပ်ရှင်ကျမတို့အခု9လပဲကြာမှာလဲရှင်9လဆိုတာကအခု June July August ပေါ့နော်ပြီးရင် September October ကတော့ကျမတို့ campaign ကာလပေါ့ရှင်ရွေးကောက်ပွဲမဲဆွယ်ကာလ2လဖြစ်ပါတယ်အဲ့နှစ်လပြီးလို့ရှိရင်နိုဝင်ဘာလကျလို့ရှိရင်ကျမတို့ဟိုမဲပေးရွေးချယ်တာတွေပေါ့နော်ရွေးကောက်ပွဲတွေလုပ်ရတော့မယ်ဆိုတော့ဟိုအားထည့်ရမယ့်အချိန်ဖြစ်ပါတယ်ရှင်ပါတီတီထောင်တာကကျမတို့ကတော့ခုနှစ်လပြည့်သွားပြီပေါ့နော်ခုနှစ်လပြည့်သွားတဲ့အချိန်မှာကျမတို့ရုံးအားဖြင့်ပြောလို့ရှိရင်အဲဒါဒီမြန်မာတပြည်လုံးတိုင်းတာနဲ့ဆိုလို့ရှိရင်ကျမတို့ဟိုစိုင်းပုတ်တွေလည်းပို့ထားပြီပေါ့နော်ဟိုဒီမရှိမနှောင်းမဲကျမတို့စိုင်းပုတ်တွေတင်ကြတော့မယ်ဆိုရင်ဟို85ရုံးလောက်ရှိပါပြီရှင်85ယုံလောက်ရှိပြီကျမတို့ခန့်မှန်းထားတာကတော့ကျမတို့ကအခုအချိန်မှာမှဒီ2020မတိုင်ခင်လေးပေါ့နော်ကျမတို့ပါတီထောင်နေဟိုတကယ်လို့2020ရွေးကောက်ပွဲကနိုဝင်ဘာလမှာဖြစ်မယ်ဆိုကျမတို့တစ်နှစ်အတွင်းပေါ့နော်တစ်နှစ်အတွင်းမှာကျမတို့အကြမ်းပြင်းတော့ကျမတို့ရထားတာကတော့ပါတီမြို့နယ်ယုံပေါင်းဟို130လောက်ကျမတို့ဖွင့်နိုင်မယ်ပေါ့နော်အဲ130လို့ပြောရင်မြန်မာတနိုင်ငံလုံးဆိုလို့ရှိရင်မြို့နယ်ယုံ
330ရှိပါတယ်ရှင်မဲဆန္ဒနယ်ပေါင်း330မှာကျမတို့က130ဖွင့်နိုင်နေဆိုရင်အဲကျမတို့ပါတီအနေနဲ့ပြောမယ်ဆိုရင်တာထွက်ကောင်းတယ်လို့ပြောလို့ရပါတယ်ရှင်ဒီဒီမြန်မာတပီလုံးရဲ့3ပုံ2ပုံပေါ့နော်တစ်နှစ်အတွင်းမှာနော်အဲ့လိုဖြစ်ဖို့လို့အတွက်ကိုတူးကောင်းတယောက်ကောင်းနဲ့ကျမတို့မရပါဘူးနော်ကျမတို့လူတိုင်းကအရေးကြီးပါတယ်ရှင်ကျမတို့ပါတီမှာလူတိုင်းကအရေးကြီးပါတယ်နော်သူ့နေရာနဲ့သူအရေးကြီးပါတယ်ပါတီဝင်ဖို့လို့လည်းအရေးကြီးတယ်ပါတီအမှုဆောင်မှုလို့လည်းအရေးကြီးတယ်ကိုယ်စလဲလောင်းမှုလို့လည်းအရေးကြီးတယ်စီယုံရေးမှုမှုလို့လည်းအရေးကြီးတယ်နော်နေရာတိုင်းမှာသူ့နေရာနဲ့သူအရေးကြီးတဲ့လူတွေပဲဖြစ်ကြပါလေရှင်နောက်မြို့နယ်ရုံးမှုလို့လည်းအရေးကြီးတယ်တိုင်းရုံးကလည်းသူ့ဟာသူအရေးကြီးမှာပဲအဲပါတီဌာနချုပ်ကလည်းအရေးကြီးပါလေရှင်ကျွန်တော်တို့ပါတီဌာနချုပ်အနေနဲ့တော့နံပါတ်1က institutional platform ပေါ့နော်လူတိုင်းကပါတီဝင်ဖို့အတွက်အစဉ်နှင့်ဖြစ်အောင်စီးစနစ်တကျနဲ့ဖွဲ့စည်းထားတဲ့အဲပါတီဖြစ်အောင်ကျွန်တော်တို့ပါတီကိုလည်းစနစ်တကျကျမတို့တည်ထောင်နေတယ်ပေါ့နော်ဒါတွေကျမတို့ဝန်ဆောင်မှုပေးတယ်လို့သဘောထားပါတယ်ရှင်เนาะဒုတိယတစ်ခုကတော့ပါတီရဲ့ policy platform ပေါ့ရှင်เนาะဒီဒီမူဝါဒတွေခိုင်ခိုင်မာမာနဲ့တကယ့်ပညာရှင်တွေအဖွဲ့တွေနဲ့မူဝါဒဖြစ်အောင်ဆိုလို့ရှင်ကျမတို့ policy platform ကိုကျမတို့ပေးတယ်ပေါ့နော်เนาะတတိယတစ်ခုကတော့ဘာလဲဆိုလို့ရှင်ကျမတို့ရဲ့ပါတီရဲ့ပုံရိပ်ပေါ့ရှင်เนาะ PPP ဆိုတဲ့ပါတီကိုပြည်သူလူထုကြားမှာသိလာအောင်ပြည်သူလူထုတွေလေးစားယုံကြည်တဲ့ပါတီဖြစ်လာအောင်ပါတီပုံရိပ်တည်ထောင်ခြင်းကတော့အဲကျမတို့ဘဟုကလည်းလုပ်မယ်ပေါ့နော်ပြီးလို့ရှိရင်အရေးကြီးဆုံးကတော့မြို့နယ်ရုံးနေဖြစ်ပါတယ်ရှင်မြို့နယ်တစ်မြို့နယ်ဆိုတာကျမတို့ကမဲဆန္ဒနယ်လည်းဖြစ်တယ်အဲပြီးလို့ရှိရင်ကိုယ်စလဲလောင်းတွေကလည်းကိုယ်စလဲလောင်းတွေကလည်းဒီမြို့နယ်မှာရှိတဲ့မဲဆန္ဒနယ်တွေမှာရှင်ပြန်ရမယ်ပြီးလို့ရှိရင်မဲပေးတဲ့လူကလည်းမြို့နယ်ထဲမှာရှိတဲ့မဲဆန္ဒရှင်ပြည်သူတွေဖြစ်တဲ့အခါကျတကယ်တမ်းဟိုဒီကိုစလဲလောင်းနေနဲ့ဟိုဒီမဲဆန္ဒရှင်နေနဲ့နဖူးတွေဒူးတွေတွေ့ရမဲ့နေရာတော့ကျမတို့မြို့နယ်ရုံးနေဖြစ်ပါလေရှင်အဲမြို့နယ်ရုံးနေဥမာကျမတို့ကနေတဖြည်းဖြည်းပေါ့နော်မြို့နယ်ရုံးအောက်မှာမှရက်ကြီးရုံးလေးတွေအဲဟိုဟာပေါ့ရက်ကြီးရုံးလေးတွေကျမတို့ဖွင့်နိုင်အောင်လုပ်ရမယ်နောက်ဆုံးမဖွင့်နိုင်သည့်တိုင်အောင်တောင်မှဒီရက်ကြီးတွေကိုကျမတို့သွားပြီးတော့မှကျမတို့ပြည်သူလူထုနဲ့ထိတွေ့ရမယ်ပေါ့နော်တကယ့်ပြည်သူလူထုနဲ့ထိတွေ့ရတဲ့နေရာကဒီမြို့နယ်တွေဖြစ်ပါလေရှင်အဲ့ဒါကြောင့်မလို့မြို့နယ်ရုံးနေကတိတ်အရေးကြီးပါလေအဲဒါပေမဲ့မြို့နယ်နဲ့အဲပါတီဌာနချုပ်နဲ့ပဲရှိနေရင်ကျွန်တော်တို့တစ်ချိန်မှာဟို130ရာနေတဖြည်းဖြည်းကြီးထွားလာလို့ဟို330ဖြစ်သွားလို့တဲ့အချိန်ကြာလို့ရှိရင်ကြာတော့အဲကျွန်တော်တို့ပါတီဗဟိုဌာနချုပ်နဲ့မြို့နယ်တွေအများကြီးနဲ့ထိတွေ့ဖို့ကမဖြစ်နိုင်ပါဘူးမဖြစ်နိုင်တော့ကျွန်တော်တို့ကဒီကြားထဲမှာဟိုဂျားကန်ယုံနေနဲ့တိုင်းဒေသကြီးယုံပြည်နယ်ယုံနေအရေးကြီးပါလေရှင်အဲ့ဒါမှအစင်းစင်းဆက်သွယ်ဆောင်ရွက်တာပေါ့နော်ပြီးအစင်းတိတ်များလွန်းလို့ရှိရင်လည်းကျမတို့ red tape လို့ပေါ့ရှင်ဒီကျိုးနေစနစ်လို့ဖြစ်မှာလဲဆိုတော့ကျမတို့ကဟိုလိုအပ်တဲ့အစင်းလေးကိုပဲကျမတို့ဟိုထားထားတာဖြစ်ပါတယ်ရှင်အဲ့ဒါလည်းကျမတို့ဒီပါတီတည်ထောင်မယ်ဟိုပါတီရဲ့ဖွဲ့စည်းပုံစီမင်းရေးတုန်းကရင်ကျမတို့တိတ်ချစဉ်းစားခဲ့တာဖြစ်ပါတယ်ရှင်နောက်တစ်ခွာကြတော့ပါတီရဲ့နာမည်ပေါ့နော်အဲပါတီနာမည်လို့ပြောလို့ရှိရင်ကျမတို့ကပြည်သူ့ရှေ့ဆောင်ပါတီပေါ့နော်ပြည်သူရှေ့ဆောင်ဆိုတာပြည်သူကိုရှေ့ဆောင်မယ်ဆိုတာကျမတို့ကအသိပညာတွေအတတ်ပညာတွေကျမတို့နှလုံးသားတွေအုံနောက်တွေအဲကျမတို့ရဲ့ဟိုဟာပေါ့နော်ဟိုပေးဆပ်မှုတွေနဲ့ကျမတို့ကိုရှေ့ဆောင်မှာဖြစ်ပါတယ်ဒါကတော့နာမည်ပေါ့နော်ပြီးလို့ရှိရင်ကျမတို့အင်္ဂလိပ်လိုပါတီနာမည်ကတော့ People's Pioneer Party ပေါ့နော်ဆိုလို့ရှိရင်ဘာကြောင့်မလို့ဒီနာမည်ကိုကျမတို့မှဲ့ခဲ့လဲဆိုလို့ရှိရင်ပါတီတွေခုနကျမပြောသလိုကျမတို့ပါတီတောင်မှပါတီဟို registration number ကမှတ်ပုံတင် number က122ပေါ့နော်ဆိုလို့ရှိရင်ပါတီတွေများပါတယ်ရှင်ကျမခင်ဗျာ128ထင်တယ်နော်ဟုတ်လား126ပါတီတောင်ရှိပြီကျမတို့က122ဆိုတာဒါတော်တော်နောက်ကျတဲ့ပါတီပေါ့နော်ကိုယ့်အရှိမလဲပါတီ100ကျော်မှတ်ပုံတင်ထားတယ်ဆိုတော့နံပါတ်1ကတော့ကျမတို့အများကြီးတွေကနေပြီးကျမတို့ပါတီရဲ့နာမည်ကိုမှတ်မိလို့အောင်ပေါ့နော်တခါကြားတာနဲ့ပြီးသုံးလုံးလို့ပြောလိုက်တာနဲ့အထူးမှတ်ဆရာမလို့ပေါ့နော်အဲဒါလေးတွေနောက်တစ်ခုကကြတော့ဒီမြို့နယ်ရုံးနေပေါ့နော်မြို့နယ် EC တွေမြို့နယ်ရုံးနေရဲ့အဲပြီးလို့ရှိရင်မြို့နယ်ကိုယ်စားလှယ်လောင်းနေကနေအဲဘာလုပ်တင်လဲဆိုလို့ရှိရင်အဲ PPP ဆိုတာတော့ပြည်သူလူထုကသိကောင်းသိနေမယ်အဲသို့တော်လဲ PPP ကတညင်မြို့ကိုရောက်ပြီဆိုတာကိုမြို့လူထုကိုသိအောင်ကျွန်တော်တို့စ조사မှာဖြစ်ပါလဲရှင်ပြီးလို့ရှိရင် PPP ဆိုတာဘယ်လိုမျိုးပါတီမျိုးလဲဆိုတာလဲကျွန်တော်တို့မြို့နယ်ကဟိုအမှုဆောင်နေရနေပြီးတော့မှကိုယ်စလဲလောင်းနေရပြီပြီးတော့စူးစမ်းပြီးတော့မှ PPP ဆိုတာတညင်မြို့ရောက်ပြီ PPP ဆိုတာဘယ်လိုပါတီမျိုးလဲအဲပြီးလို့ရှိရင် PPP ရဲ့ဟိုအယောင်ပေါ့နော်အယောင်ကဘာလဲနော် PPP ရဲ့ logo ပေါ့နော်အဲ့ဒါဘာလဲပေါ့နော်အဲ့ဒါလေးတွေပြည်သူလူထုသိအောင်လုပ်ရမှာဖြစ်ပါတယ်အပြီးလို့ရှိရင်တပြိုင်နက်တည်းမှာပဲ PPP မှာရှိတဲ့ကိုယ်စလဲလောင်းနေဝင်ပြိုင်မယ်လို့ဟိုရထားတဲ့ကိုစလဲလောင်းနေကပြည်သူလူထုတော့အခုချိန်မှာကျမတို့ကျွန်တော်ဒီကျမဒီကိုစလဲလောင်းပါလို့ပြောလို့တော့မရသေးပါဘူးရှင်မရသေးပေမဲ့လည်းရင်းနှီးနေအောင်ပေါ့နော်ဟို
ရင်းနှီးနေအောင်ကျွန်တော်တို့လှုပ်ထားပါမယ်။နော်ပြည်သူလူထုကကိုယ့်မျက်နှာကိုရင်းနှီးနေပြီးကိုယ့်ပါတီနာမည်ကိုယ့်ပါတီရဲ့အရာကိုယ့်ပါတီရဲ့ logo ပြီးလို့ရှိရင်ကိုယ့်ပါတီရဲ့ပြည်သူဟာပေါ့နော်ကိုယ်စလဲလောင်းနေဒီကိုရင်းနှီးနေအောင်ကျွန်တော်တို့စူးစမ်းပြီးဆောင်ရွက်ထားမှာဖြစ်ပါတယ်။အဲ့ဒါကတော့ဒီပထမ3လပေါ့နော်။နောက်နှစ်လကတော့ကျွန်တော်တို့ campaign ကာလပေါ့ရှင်။အဲ့ကြရင်တော့ကျွန်တော်တို့ကPPP ရဲ့ကိုယ်စားလှယ်တွေကတညင်မြို့နယ်အတွက်အတိုင်းတစ်ကဘယ်သူဖြစ်ပါလဲအတိုင်းနှစ်ကဘယ်သူဖြစ်ပါလဲပြည်သူလွှတ်တော်ကဘယ်သူဖြစ်ပါလဲပြီးလို့ရှိရင်ကျွန်တော်တို့လေးမြို့နယ်ပေါင်းပြီးတော့မှအမျိုးသားလွှတ်တော်ကဘယ်သူဖြစ်ပါလဲပေါ့နော်။နောက်အဲ့ဒါလေးတွေကျွန်တော်တို့အဲ့ဒါလေးတွေကိုကျွန်တော်တို့ပြည်သူလူထုသိအောင်ကျွန်တော်တို့ကြေညာပြီးလို့ရှိရင်ကိုယ်စားလှယ်တွေကနေပြီးတော့မှကိုယ့်အကူမိတ်ဆက်တာတို့နော်ဘီလ်ပုတ်ထောင်တာတို့ပေါ့နော်စသဖြင့် pamphlet တွေလိုက်ဝေတာတို့ပေါ့နော်ဒါလေးတွေလောက်ရမှာဖြစ်ပါလဲ။နောက်အခုချိန်မှာတော့ကျမတို့ကလူမှုရေးလုပ်ငန်းပေါ့နော်ရေလိုလားပေါ့နော်ရေလိုနေတဲ့နေရာတွေရှိလားနောက်စသဖြင့်ပေါ့နော်ပြည်သူလူထုဘာလို့လဲကျမတို့တတ်နိုင်လည်းမစူးစမ်းပြီးတော့မှလူမှုရေးလုပ်ငန်းတွေလုပ်ပြီးတော့မှကျမတို့ပြည်သူလူထုနဲ့ထိတွေ့ရမှာဖြစ်ပါလေရှင့်ဒီနေ့တွေ့ရတာရန်ဝန်တာပါတယ်ဟိုကျမတို့ပါတီဝင်တွေလည်းပါမယ်နောက်ပါတီကိုစိတ်ဝင်စားတဲ့ပုံကိုယ်တွေလည်းပါတီမိတ်ဆွေတွေလည်းပါမယ်ပြီးလို့ရှင့်တာဝန်အရာပေါ့နော်ရက်ွက်အုပ်ချုပ်ရေးမှုဖြစ်ဖြစ် SB ဖြစ်ဖြစ်ဟိုဒီမြို့နယ်ရဲတပ်ဖွဲ့ရပဲဖြစ်ဖြစ်ဟိုတာဝန်ရှိတဲ့လူတွေလည်းဟိုပါမယ်လို့ကျွန်မထင်ပါတယ်ရှင်အားလုံးကိုကျွန်မလေးစားပါတယ်အားလုံးကိုဟိုဟိုကျေးဇူးတင်ပါတယ်ရှင်ဒီနေ့အခမ်းအနားကိုကြွရောက်လာတဲ့အတွက်ပြီးလို့ရှင်တော့ဟိုကျွန်မတို့ဒုဥက္ကဋ္ဌတက်ကနေပြောပါမယ်ပြီးလို့ရှင်ကျွန်မတို့ရဲ့အထွေထွေအတွင်းရေးမှုကနေပြောမှာဖြစ်ပါတယ်ရှင်ကျေးဇူးများတင်ပါတယ်ရှင်ဟုတ်ပါဘူး